တခါကဘရင်ကြီးတစ်ပါးစီမှာအမှုထမ်းနေရတဲ့ပညာရှိအမတ်ကြီးတစ်ယောက်ရှိတဲ့သူကအရန်တော်လုံးလာတာကြောင့်ဘရင်ကြီးဖယ်သွားသူ့ကိုအနောက်မှာအမြဲတမ်းခိုသွားလေးရှိပြီးတော့တခုခုဖြစ်လာတိုင်းမှာလေအမြဲတမ်းတိုင်ပင်လေးရှိတဲ့အမတ်ကြီးဒီနေ့ရောအဆင်ပြေလားကွမမဖေအရာရာကကောင်းမွန်နေကြောင်းပါဖေတရက်မှာတော့ဘရင်ကြီးရဲ့လက်မှာအနာသေးသေးလေးတစ်ခုပေါက်လာခဲ့တယ်အမတ်ကြီးငါရဲ့လက်မှာတော့အနာတစ်ခုပေါက်နေတယ်ဒီတော့ငါကိုတော့လုံးဝစိတ်မချမ်းပြေဘူးထင်နေတယ်ကွမှားလာပါမင်းကြီးဖေအရာရာကကောင်းဖို့အသွယ်ဖြစ်လာတာပါဖေကံမကောင်းစွာနဲ့ပဲဘရင်ကြီးရဲ့အနာကအယမ်းကိုဆိုးဝါးလာတာကြောင့်နောက်ဆုံးမှာလက်ချောင်းလေးကိုဖျက်ပစ်လိုက်တာပါတော့တယ်အမကြီးငါရဲ့လက်မကြီးကအယမ်းဆိုးဝါးလွန်တာကြောင့်ဖျက်ပစ်လိုက်ရပြီကွခုတော့လက်မမရှိလဲဘရင်ကြီးဖြစ်ပြီပေါ့မှားလာပါမင်းကြီးဖေအရာရာကကောင်းဖို့အသွယ်ဖြစ်လာတာပါဖေမောင်မင်းကငါရဲ့လက်မတော်ကြီးကိုဖျက်ပစ်လိုက်ရတာတော့ကောင်းဖို့အသွယ်ဖြစ်လာတာလို့ပြောနေသေးတယ်မောင်မင်းကငါ့ကိုလောင်းပြောင်းနေတာလားဒီလောက်ကောင်းဖို့ကြီးဖြစ်လာတဲ့အမတ်ဖမ်းချုပ်ပစ်လိုက်ကြစမ်းကွာဒီတော့ဘရင်ကြီးလည်းဒေါသတွေအယမ်းထွက်သွားပြီးအမတ်ကြီးကိုဖမ်းဆီးခိုင်းလိုက်ကြပါတော့တယ်ဒါပေမဲ့အမတ်ကြီးကတော့ငင်းဆန်ခြင်းမရှိဘဲပြုံးလေးသာလိုက်သွားပါတော့တယ်နောက်တနေ့မှာတော့ဘရင်ကြီးကသူ့ရဲ့ရဲမက်တွေနဲ့အတူညင်စည်းပြီးတော့တောတဲ့ကိုတောကစားထွက်လာခဲ့ပါတယ်သူ့ရဲ့နောက်မှာလည်းအမတ်ကြီးကပါမလာတော့ပေမဲ့ရဲမက်တွေတော့ပါလာတာပေါ့အဲ့ဒီအချိန်မှာပဲသူ့ရှိမှာတမင်တကောင်ကိုမြင်လိုက်ရတာကြောင့်ဘရင်ကြီးကမြင်းကိုအသေးအတန်မောင်းနှင်ပြီးပြေးလိုက်လာပါတော့တယ်အဲ့ဒီလိုလိုက်လာခဲ့ရင်းနဲ့ပဲနေရာတစ်ခုကိုရောက်တဲ့အခါမှာတော့သူ့နောက်မှာရဲမက်တွေကပါမလာတော့ပါဘူးဒီတော့မှဘရင်ကြီးလည်းအတိဝင်ပြီးပတ်ဝန်းကျင်ကိုကြည့်လိုက်တော့တောထဲမှာမျက်စိလဲနေပါတော့တယ်သူဘယ်သွားရမလဲလို့စဉ်းစားနေတဲ့အချိန်မှာပဲနောက်ကနေဝူးဝူးဝါးဝါးနဲ့အော်တန်တွေကိုကြားလိုက်ရတာကြောင့်အယမ်းကိုထိတ်လန့်သွားရပါတော့တယ်ဒီနောက်ဘရင်ကြီးရဲ့နောက်ကနေလူသားစားလူရိုင်းတွေကပြေးလိုက်လာတာကြောင့်ဘရင်ကြီးလည်းအသက်လူပြီးပြေးနေခဲ့ပေမဲ့ကံမကောင်းစွာနဲ့ပဲနေရာတစ်ခုမှာအဖမ်းခံလိုက်ရပါတော့တယ်ဒါပေမဲ့လူရိုင်းတွေကဘရင်ကြီးကိုရစ်ပူစော်ဖို့လုပ်နေကြတဲ့အချိန်မှာပဲလူရိုင်းတစ်ယောက်ကဘရင်ကြီးရဲ့လက်မှာလက်ကလေးကချောင်းမရှိတာကိုသတိထားမိသွားပါတော့တယ်ဒီလိုနဲ့အင်္ဂါမစုံတဲ့ဘရင်ကြီးကိုရစ်ပူစော်လို့မရတော့တာကြောင့်ပြန်လွတ်ပေးလိုက်ရပါတော့တယ်အေးအမကြီးပြောတာတိတ်မှန်တာပဲတကယ်ပဲအရာရာဟာကောင်းဖို့ဖြစ်လာတာပဲဟေးရဲမတွေမြေတိုက်ထမချုပ်နှောင်းထားတဲ့အမကြီးကိုပြန်လွတ်ပေးပြီးငါစီခေါ်လာခဲ့ကြပါကွာကျွန်တော်မျိုးရောက်ပါပြီမင်းကြီးဗျာအမကြီးမုံမင်းပြောတယ်အရာရာဟာကောင်းဖို့ဖြစ်လာတာပါဆိုတာကိုငါကိုတော့နားလေသွားပါပြီတကယ်လို့ငါကိုရမာသာခြေလက်အင်္ဂါဆုံးရှိနေခဲ့ရင်တခုချိန်မှာဒီနေရာကိုပြန်ရောက်လာနိုင်မှာမဟုတ်ဘူးကွဒါပေမဲ့မောင်မင်းကတော့မြေတိုက်ခန်းထဲမှာ9ရက်လောက်ပိတ်လောင်ခံလိုက်ရတဲ့အတွက်ငါကတော့စိတ်မကောင်းဖြစ်မိပါတယ်ကွအရာရာဟာကောင်းဖို့ဖြစ်လာတာပါဗျာတကယ်လို့ကျွန်တော်မျိုးတာအဖမ်းမခံခဲ့ရရင်အရှင်မင်းကြီးနဲ့အမြဲလိုက်ပါရမှာဖြစ်တာကြောင့်ခြေလက်အင်္ဂါဆုံးနဲ့ကျွန်တော်မျိုးကြီးကဒီနေရာကိုပြန်ရောက်မလာနိုင်ပါဘူးဗျာနောက်ထပ်အပိုင်းနေနဲ့ယခုလိုဇာတ်လမ်းလေးတွေကိုလည်းနေ့စဉ်တင်ဆက်ပေးသွားမှာဖြစ်လို့ AD Story ဆိုတဲ့အကောင့်လေးကို follow နေပေးထားကြပါဦးနော်မဟုတ်ဘူးအသေးပေးပြီး share ပေးသွားကြစေငါကိုတော့အမိတ်ပဲ